ွက်ပါတကူတဲ့လျှောက်လာရသူချင်းရွက်ကြွေတော့ဝေမောပန်းလျှောက်လာတော့ခဏအပန်းဖြာဆိုင်ရင်အိုင်နာခိုင်ငါအပန်းဖြာဆောင်းနှံငုံညင်းသူ့ကိုယ်တည်းရနေတယ်လေနောက်အတိတ်ကရွှေမင်းသမီး